啊，都都演白个是另外个什么那边啦？啊，哥啊，都那弄那个我们那去。啊，对。哈哈哈哈哈。今年年生的教育嘛对。啊，没生的教育。过来年生的教育。啊对。哈哈哈哈哈。那叫做什么？那叫哪家的？那叫多口的。那叫讲了，闽南人也没干啥，邻里的。真的，大家拢啊都会来拿。啊，好。那叫讲不口的嘛。没来到口的，你还在骂啊？哦，那叫讲不会带伢呢。那叫奶奶呢？老邻居来的，把老老的木对面来。คนเนี่ยเลี้ยงจ้าบ้ามาพี่เอาเสียมาลงเนี่ยปุ๊บปั๊บปั๊บปั๊บเลยไปดิไอ้กามาเลยปุ๊บปั๊บปั๊บเลยไปตัวปุ๊บปั๊บปั๊บเลยไปเลี้ยงบีบจ้าบ้ากายไอ้เนี่ยโอ้เงี้ยได้จ้าเราเงี้ยตลบเนาะจีได้เนี่ยจ้าเราเลยจีตลบฮะใครจะไปท่าดีล่ะมาท่าบ้ามาท่าบ้ามาท่าบ้ากูตั้มเนี่ยมาท่าไอ้เซเว่กูตั้มเนี่ยกูบ้าบอกตัวป่วยคุกขึ้นไปเลยโอ้เมียนตั้มเนี่ยไม่เกิดเสียลูกมาหอบโอ้ยยี่มาเลยรู้อะไรไม่รู้ตายเพราะเสียงรู้เพี้ยนเดียวเนี่ยเดียวเนี่ยเลยก่อนอันนี้นะโอ้พาพี่ไปสวรรค์เนี่ยไปอะไรด่าเนี่ยเฉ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 ยอเมริกาตัวเราอเมริกาอยู่อ่ะเว้ยเนาะบาบิโลเนี่ยตัวญีมาเนี่ยรูปขึ้นนี่ดอเลยตูดตัวเนี่ยโดดบางแบบเว้ยลิไอ้โหลเมียวป่ะทีนี้กี่ดอลลาร์สิวะทีนี้อ่ะ3ลิ้นน่ะเนาะสิเนาะ5ลิ้นเนาะสิไม่ได้ดอกเนาะ3ลิ้น3ลิ้นเนาะ3ลิ้นเนาะ3ลิ้นเนี่ยละทีนี้ตูเนี่ยจริงๆเนี่ย10นิดจบเนาะเด้อ่ะ10นิดจบอยู่ป่ะตั้วแล้วเนี่ยไม่ได้ดอกว่ะตูบอกกูปะวินเซียตัวเนี่ยเปี่ยวแล้วคาจากูอลุทุกลงจ่ายเลยเนาะตะยอกก็ใส่เงินนี่มั้ยส่วนนี่ตัวอลุก็บลูมาเปี่ยวชื่นเสียก้าวมาหมดเปี่ยวชื่นกูก็เลยเปี่ยวชื่นเสียมากาวมุส่วนไอ้อลุก็เลยเปี่ยวชื่นมาไม่เข้าปูส่วนเนี่ยตัวเราก็โกนะอลุทุกลงๆเลยกองลงก็เปี่ยวชื่นเสียจริงนะกูอสินปีได้บักก็กูอลุไปไหนในเนี่ยแล้วกูตัวใส่ชั้นตาอเมียนท่าเลยไอ้ตัวรู้ไม่น่าจะญ้อนี่เนี่ยตัวอลุอ่ะไม่เปี่ยวอ่ะไอ้ตัวမျိုးใส่တော့เนี่ยตัวชีเลยส่วนอกลงเนี่ยตัวเนี่ยส่วนไอ้ตังเงินจิ้นโลไปปองน่ะมาบาเลยตะคู่ไปอลุทุกมาเนี่ยตัวไม่ใจตาชีเนาะเนี่ยตัวตัวโนเอาละบ่กระแยกท่าเลยบ่ตัวดิบะสกาเปียวน่ะกระแยกท่าเลยบ่อะแม้ไอ้ตัวกูอ่ะหน่าตัวไปจิ้นตัวตัวลงจิ้นน่ะลงสิกูบ่มาตัวเปียวนี่พี่ย้อไอ้ไอ้ตัวမျိုးท่าเลยตัวกูว่าไปตัวน่ะกูเปลี่ยนไปเนี่ยระกาเลยจ้ะอวยบ่เอาไปเอาไปเอาไปอวยพ่อเลยเอาตัวเราดีปะวินจินเราใช่ล่ะเว้ยเนาะเออว่าคาจาเราตัวตีเลยไม่ตัวใส่เหรอญาณาฉีบ่เนาะญาณาปုံสันตัวญาณาตัวญาณาตัวยิ้มใช่ป่ะเนาะกระจองพ่นนี่ตัวญาณาญาณาจีได้แล้วตีว่ะกระจองพ่นนี่ย้อเสียไม่รู้หรอกขยะนี่ถ่ายกระจองพ่นนี่ถ่ายได้พี่สร้าจีนี่จีซาเว้ยจับบ่ไอ้หลูမျိုးจับบ่ก้าวเนี่ยรู้တော့ไม่ရှိอูอะเปรแล้วสอญาณาเนี่ยជីไล่ไปဆိုလို့ရှင်တော့ရှင်ဒါရှင်นี่ไม่ก้าวหน่าอูเนาะเมกะเสียเนี่ยជីเนี่ยជីท่าတော့กว่าเว้ยไอ้นี่ไอ้นี่เสียมาใส่ซูเลยขนาดพี่ใส่ซูปี่เลยเนี่ยจะรู้ไม่ก้าวอูเนาะไอ้เสียนี่จ้าเสียมาปะยันนี่เลยสกลงว่าเลยบ้าบ่เปียวยิ้มนี่จ้าอะเจ๋อไอ้จะเวลาจะเวลาอะจะรู้ရှင်ดูเนี่ยก้าวเนาะเมตาไม่ซ่าอูเนาะเมดาซาแกมันเนาะออสการ์ยามันเนาะตัวอเกรียนเดออสการ์อเกรียนเนี่ยเจอออสการ์ตัวตลอดจี้เจว่ะเนี่ยตัวอ่ะเลยมีตาซุเนี่ยနေတဲ့ချိန်ဆက်ဆာဟုတ်တယ်မြတ်သူသူဘာလို့ဒီလိုမျိုးအလောက်ကလူနဲ့နေတာပုံများတယ်ဆိုတော့မြတ်သူအဓိကသူတို့နဲ့ပျော်ရွှင်အောင်နေတယ်ဘာလို့မြတ်သူတို့ကပျော်ရွှင်နေဖို့လိုအပ်တယ်ပေါ့เนาะအမြဲတမ်းဟိုအလောက်တွေလည်းလုံနေရတာဆိုတော့အခါကျတော့ကိုယ်အလောက်ကလည်းစိတ်ပျော်ရွှင်မှအဆင်ပြေဆိုတော့သူတို့နဲ့အမြဲပျော်ရွှင်နေအောင်နေတယ်အဓိကအဲ့လိုပေါ့เนาะအလောက်မရှိတော့ဘူးဆိုလဲသူတို့နဲ့အဲ့လိုမျိုးပေါ်ပြီး close ပြောင်းနေတယ်အမမုတ်သွားစကြတာမျိုးတခုခုဆိုရင်ကွာအဲကိုလည်းအဲ့လိုပေါ့နော်ဟိုရှောက်သွားနေတာမျိုးပေါ့အရန်ကြီးဈေးမကြည့်တဲ့အရာမျိုးပေါ့နော်အဲ့လိုမျိုးပေါ့ကိုလည်းနိုင်တော့တဲ့ဝင်းကျင်ပေါ့အဲ့လိုမျိုးနဲ့သွားပြစ်တယ်ပြီးအပြင်မှာလည်းတွေ့ပြီးဟီဟီဟာပြောကြတယ်စားကြတယ်ပေါ့နော်အဲ့လိုမျိုးနေတယ်မချင်းငယ်ကပို့ပြီးအဆင်ပြေတယ်ဘာလို့မြတ်သူမိတ်ကဆရာတွေအမြဲတမ်းပြောင်းနေတာရန်ဖြစ်လိုက်ပြန်ချစ်လိုက်ဒါလည်းရန်ဖြစ်တာပဲအဲ့လိုမျိုးဆိုမချင်းငယ်တခုကောင်းကွာအမြတ်သူနဲ့ဒါမိတ်ကဆရာရန်ဖြစ်သွားမယ်သူနည်းကတငယ်ချင်းပဲသူအဲ့ဒါသူအဲ့ဒီကသွားလာအဲ့ဒီကကောင်းလုံးမိတ်ကဆရာချုပ်တာဘယ်လိုလဲအဆင်မပြေနောက်လိုလဲရှိတယ်ဘတ်ဆိုဖုံးဆက်လိုက်တယ်အဆင်ပြေသွားတယ်အဲ့တော့သူအဲ့ဒုက္ခသဘောကြားပါဘောတော့လေမြတ်သူကအများကြီးလိုက်ပြီးတကယ်အရန်ပေါင်းစရာမလိုမြတ်သူစိတ်ဆိုးတယ်မလားကွာသူ့စိတ်ဆိုးတယ်ညပြစ်တယ်မြတ်သူမချောစရာမလိုဘူးသူသွားချောလိုက်တယ်အဲသူချောရင်ကိုချောရတဲ့အတူတူပဲသူအဲ့လိုမျိုးပေါ့တော့သွားအမြဲတမ်းတော့မိတ်ကဆရာမြတ်သူဒါတူတောင်တဲ့မဟုတ်ပါဘူးရှင်းမှတော့၃လောက်အများကြီးရှိတယ်အခုလက်တည်းကအကုန်လုံး friend နေကြီးပဲဆိုပြောချင်တာကအဲ့လိုပေါ့နော်အခုခုခုကူညီလို့ရဆိုရင် तू မအားဘူးဆိုလဲစမ်းဆက်တတ်နေအကုန်လုံးအားကူညီပေးမယ်ရရချင်းငယ်သွားရအောင်အဲ့လိုမျိုးပေါ့ဆိုတော့အမြဲ तू တချို့ပေါ့နော်ဟို personal ရပေါင်းရမယ့်အရာတွေဆို तू ကပူပေါင်းမေးတယ်ဆိုမြတ်တူအရန်အဆင်ပြေရပေါ့အဲ့လိုမျိုးဟုတ်တယ်မလားဟမ်မရှိဟောသမီးလေးနဲ့အမြဲပေးဟုတ်လို့လားဝဲကောက်တဲ့ချိန်လေးဟာ
ာကြံသူတခါကြရရပြည့်တယ်ခောက်တော့ပွဲရခုတ်ခုတ်ထက်ခုတ်တယ်ဟာဟာလက်လေးတော့ဘယ်ချေရှိရှိကြည့်နေပါ့ကြာအာတူတူတကွာပဲဒီလိုပဲချစ်ချစ်ခင်ခင်နဲ့အလောက်လောက်တဲ့ချိန်ကြီးတူတူငါနဲ့အကြီးအကျယ်ကြီးကွိုင်တက်ပြတ်တတ်ရောဘာမှမပြေဘာမှမပြေတော့ငြိမ်နေပါလေကိုသမီးတော်ကိုသိနေပြီလေအဲ့လိုလိုပေါ့တငယ်ချင်းတွေပြောင်းတာအောင်အဲ့လိုမိတ်ဆက်ဆရာဆိုပြီးတော့လေအဲ့လိုမျိုးမရှိဘူးကွာအိမ်ကိုအိမ်ကလူတယောက်လိုပဲအခုတည်ပေးပါအောင်လှုပ်ပေးပါအောင်အဲ့လိုမျိုးပေါ့တတိတိုက်တာအဲ့တခုကသူကအလုပ်ဆိုသူကလေအနေနဲ့အဲ့လိုပုံမှန်ပုံစံတည်နေဒါသူအလုပ်လာတဲ့ပုံသူအပြင်ထွက်ပြီးတငယ်ဆရာဆိုဒီပုံမဟုတ်ဘူးအကုန်လုံးကငေးရတာသူ့နဲ့မြန်မိုးမြက်တီဒါမိုးမြက်တီသူအလုံးကအဲ့လိုဒေါက်နဲ့ချင်းတို့ချိန်မိုးသူသူ့ရဲ့ဒီရေမက်ကတည်းကအရင်နဲ့အဲ့လိုမျိုးကျမကဟိုကောင်းရဲ့ကြည့်နေရလေကျမကတငယ်ကိုရအောင်မကြည့်ဘူးตัวตอตอชิโกโกโกวันตัวพี่เนี่ยพอท่ากูเราชุ้งเนี่ยสออะแล้วမျိုးဆိုตัวอ่ะမျိုးอ่ะกวยตัวอ่ะฉิดอ่ะตัวอะไรမျိုးกันน่ะคั่วๆท่าเลยบ่มาเนี่ยไปชิดเลยอีกเราจะเนี่ยไปชิดเลยมาเน่อ๋อแม่อ่ะจะပြောอ่ะอูเมอติ้นပြောอ่ะอูเมคายตัวตัวပြောเลยบ่เนาะตัวပြောอ่ะมามาไอ้เราไม่ไปบ่ตัวกว่าดิบ่ารู้ไม่มาไม่ปิ้วเนี่ยบ่ตัวโหเนี่ยก้าวมาပြောเลยตะมี้เนี่ยอม้าแท้อะยีนเนี่ยจะจะหยอกลงเลยแหละกว่าดิเอซีดิเว้ยอะแล้วงาคลิทิ้งไม่ได้มาบ่ซอยีดายีดาซอวะวะกวยตู้อาจารย์นี่ใช่เหรอมาเลยสวนมาเออไม่สมหรอกด่าไม่สมไม่สมเอาไปงอกเจอด่าชิดซ้านไล่ป่ะเออเอาไปว่าเลยเออด่ากูมีว่ะเอางาคลิปให้มาพอซะเลยยีบาเลยโอ้วะกวนฮะပြောไปเลยอ๋อเจซุติมาเลยเจซุติมาเลยเจซุติมาเลยมาเจซุติมาตะมี้ดอเลยฉิไปจ้ะเลยมงคลบาบาแล MC อันนี้ดีธรรมกาជីบ่บาซิโดเนาะกูแม่แม่เลียวเลยดีธรรมกาပြီးတော့ဆက်ပြီးတော့ချစ်ပေးပါလို့အေးသက်ရှင်မှာအပ်ပါတယ်တက်ပြီးတော့ဟုတ်အာကျေးဇူးတင်ပါတယ်အမြတ်တော်ကလေဟိုတစ်ခါအကျအမြတ်တော်ရဲ့နေပုံထိုင်ပုံကအဲ့လိုပေါ်ပြက်ပြက်လို့လူတွေထင်ကောင်းထင်တယ်အမြတ်တော်မှာဘဝပျော်ပျော်ရှင်ဖြတ်တန်းတာပါပျော်ရှင်ရှင်နေခြင်းနဲ့အဲ့ကုပုံရဲ့လူအားကပျော်ရှင်ရှင်ပေါ့နော်အဲ့လိုစကားကြီးပြောခြင်းတစ်ခါကျအဲ့လိုပျော်လွန်အားကြီးတော့ပိုးတယ်လို့သူကထင်ကြတာပေါ့နော်ဆိုအဲ့အမြတ်တော်ရဲ့အနေထိုင်လေးတွေမှားမင်းကတောင်းပန်ပါတယ်ဘဝလေးကတူတူလေးရယ်အဲ့တော့ကိုရှိတဲ့ပတ်ဝန်းကျင်သူတွေနဲ့ကိုချစ်ချစ်ခင်ခင်သူမြတ်ကိုကိုပေါ့နော်ကိုအကောင်းကျိုးအတွက်လိုလားနေတဲ့သူတွေကိုအကောင်းကျိုးဖြစ်အောင်အမြဲတမ်းလုပ်ပေးနေသူတွေနဲ့ပျော်ရှင်ရှင်လေးနေစေချင်ပါတယ်အမြတ်တော်လည်းနေပါတယ်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒါကတော့ချစ်ငယ်ပါဒါကတော့တီတီပါကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဘိုင်